COVID-19 ကူးစက်မှုတွေများလာတဲ့အတိုင်းဒေသကြီးနဲ့ပြည်နယ်လေးခုကမြို့နယ်12ခုကို stay at home မြို့နယ်တွေအဖြစ်နေထိုင်ကြဖို့ကျမိုင်းနဲ့အားကြောင့်ဝန်ကြီးဌာနကစက်တင်ဘာလ25ရက်နေ့ညပိုင်းမှာအမိန့်ထုတ်ပြန်ခဲ့ပါတယ် stay at home နေရမယ့်မြို့နယ်တွေကတော့မွန်ပြည်နယ်ကမော်လမြိုင်နဲ့ဘီလင်းမြို့နယ်မန္တလေးတိုင်းဒေသကြီးကမဟာအောင်မြေမြို့နယ်ချင်းဒေသမြို့နယ်နဲ့အမရပူရမြို့နယ်ပဲခူးတိုင်းအတွင်းကကဝါမြို့နယ်ပဲခူးမြို့နယ် တနပ်ပင်မြို့နယ်အေရဝတီတိုင်းဒေသကြီးတွေကပသိမ်မြို့နယ်ဖျားပုံမြို့နယ်နဲ့မအူပင်မြို့နယ်တို့ပဲဖြစ်ပါတယ်အခုထုတ်ပြန်လိုက်တဲ့ stay at home အမိန့်ကတော့စက်တင်ဘာလ26ရက်ကစတင်အသက်ဝင်မှာဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အခုဆိုရင်တော့မြန်မာနိုင်ငံအတွင်းမှာ COVID-19 အတည်ပြုလူနာစုစုပေါင်း912ယောက်အထိရှိပြီးသေဆုံးသူ184ယောက်အထိရှိထားပါတယ်ရှင်